အားလုံးပဲမင်္ဂလာပါဗျကျွန်တော်ဒီနေ့ပြပပေးမယ့်အကြောင်းအရာလေးကတခြင်းရေးခြင်းတဲ့သူတွေအတွက်အခြေခံတခြင်းရေးနည်းအကြောင်းလေးတွေလိုအပ်တဲ့အကြောင်းလေးတွေကျွန်တော်ဒီဗီဒီယိုမှာတစ်ချက်ရှင်းလုပ်ပြီးသားအောင်ပါဗျโอเคဆက်လိုက်ကြရအောင်ကျွန်တော်ကယူကျူးချန်နယ်ရဲ့ဒီကွန်မန့်မှာရောကျွန်တော်ဖေးဘွတ်အောက်မှာရောလာပြီးတော့မေးတာကြတယ်တခြင်းအခြေခံရေးနည်းအကြောင်းလေးတွေတစ်ချက်ရှင်းလုပ်
เนาะเดต้าตีนะจองเนี่ยมาสู่ทีโอรีเนี่ยตีนะมาเลยปาซวาบัตตูพรีบริสคอเรอะไรမျိုးจองเราก็โคเรไม่ตีนแกဆိုတော့အတွက်တော့ကျွန်တော်အကျောင်းတဝင်တော့အားအောင်မရှိဘူးကိုယ်လက်ဖြစ်ပဲကိုယ့်ဘက်ကိုတက်ရောက်ကားနဲ့ရေးတာဆိုတော့အတွက်ကျွန်တော်တိတိတော့လေးရှင်းလုပ်ပြီးပါမယ်ကျွန်တော်လေးတာထားတော့လေးโอเคကျွန်တော်ပထမဆုံးအရေးကြီးတစ်ချက်ကတစ်အချက်အချင်းရေးချင်တဲ့လူကတူရိယာတမျိုးမျိုးကိုတိတက်ထားရပါမယ်ဗျာတူရိယာတမျိုးတိတက်ထားရတယ်ဆိုတာကအချင်းရေးတဲ့အခါမှာအတန်စင်တွေရဲ့အချိုးအကွေ့အနေအမြင့်အတက်ကြကိုကျွန်တော်တို့ဒူရိယာဒီဂီတာလက်ကွက်တွေနဲ့ဖန်တီးလို့ရပါတယ်အဲ့ဒီအတွက်ကျွန်တော်တို့ဒီဒူရိယာတမျိုးတိတက်တာကောင်းတယ်လို့မျှော်လင့်ပါတယ်ဗျအဲ့တချို့ဂီတာတွေပါတယ်ပီယာနိုတွေမတိတက်ဘဲနဲ့လည်းအချင်းရေးတဲ့တွေရှိပါတယ်ဒါကတော့အနည်းစုပေါ့နော်အဲဒါပေမဲ့ဒူရိယာတိတက်တိုင်းပိုကောင်းမယ်လို့ကျွန်တော်ကပြောချင်ပါတယ်ဗျโอเคဒါဒူရိယာအချက်ကတော့အဲအချင်းရေးခြင်းတဲ့လူကဘာလဲတိထားတဲ့နဲ့ဆိုတော့ဒီအဲ့တော့စာပေဘုသူဒ္ဓလေးတော့တနေ့ဆုံးစာအုပ်ဖတ်တာပဲဖြစ်ဖြစ်အဲတို့ knowledge ပေါ့နော်ဒီပုံဝင်ကြီးကအကြောင်းအရာလေးတွေစာအုပ်ဖတ်တာလဲ knowledge တွေရှိထားမယ်ပြီးတော့ကိုသိချင်းတဲ့အကြောင်းအရာလေးတွေကိုခိုင်းမှမသိထားတဲ့ဆိုရင်တချင်းကြီးလို့ရပါတယ်အဲဒါကတော့တစ်ချက်ချက်ပေါ့နော်အဲတစ်ချက်ချက်နေနေကတော့တချင်းဒီကိုယ့်ရဲ့ရှင်းမဲ့တချင်းအပေါ်ကိုအဲလုံးဝကိုကိုတိုင်းခံစားနေတဲ့အထာမျိုးအဲကိုကိုတိုင်းဝင်ပြီးတော့ခံစားနေတဲ့ feeling မျိုးfeeling မျိုးထည့်ထားစေခြင်း ਨੇ အဲ့ဒါမှတချင်းဒီကိုရေးမဲ့တချင်းရဲ့စာသားတွေစကလုံးတွေကကြစ်လစ်ပြီးတော့ဒါတခြားပြန်ခံစားမဲ့သူတွေမှာပြန်ပြီးတော့ထိရောက်စေအောင်ရင်းနှီးထိပါပေါ့နော်အဲအဲ့ဒါလေးတော့တက်တက်ချက်ချင်းကျွန်တော်ပြောပြခြင်း ਨੇ ဟုတ်ပြီအဲ့တော့အရှိတ၃ချက်ကိုတိသွားပြီဆိုရင်ကျွန်တော်ဆောက်ရအချက်အနေနဲ့တချင်းစာရေးတော့မယ်ဆိုရင်နံပါတ်၄ချက်ကအဲတချင်းခေါင်းစဉ်ပေးတာခေါင်းစဉ်ပေးတာကကျွန်တော်တချင်းရေးတဲ့လူမှာအရင်အရေးကြီးတယ်အဲတချင်းရေးတဲ့သူကပုံမှန်ထားတော့ကျွန်တော်ဆိုရင်တချင်းစာရေးတယ်ငါကတော့ခေါင်းစဉ်ပေးပြီးမရေးတတ်ဘူးအခုခေါင်းထဲမှာပေါ်လာတယ်ဟာမင်းငါချစ်တယ်ချစ်တယ်မင်းငါချစ်တယ်အားလုံးကြောင်းလိုက်ရေးတဲ့ခါမျိုးမှာခေါင်းစဉ်မပေးရတဲ့အတွက်ကိုယ့်ရဲ့စာသားတွေကဟိုဘက်ရန်ကုန်ရောက်သွားလိုက်မန္တလေးရောက်သွားလိုက်အဲ့လိုမျိုးပေါ့နော်ဟိုတောင်စီချင်းမြတ်ဖြစ်နေအဲခေါင်းစဉ်ပေးထားပေးထားလိုက်ကောပုံမှန်ထားပါတော့ကျွန်တော်၁၀တန်းမှာမြန်မာစကားပြေရှိတယ်ဟိုမှာအဲကျွန်တော်ရဲ့အိမ်အကြောင်းထားပါခေါင်းစဉ်ကျွန်တော်ရဲ့အိမ်အကြောင်းဆိုရင်တို့စာရေးစာသားကိုရေးနေရင်းနဲ့စာသားမေ့သွားရင်တော့မှကိုရင်းမဲ့အကြောင်းပျောက်သွားရင်တော့မှငါ့အိမ်မှာပါရှိတဲ့ဆိုပြီးတော့ရှိတဲ့အကြောင်းတွေဆွဲချလို့ရတယ်။အဲအဲ့ဒီသဘောတရားမျိုးပဲခေါင်းစဉ်ကအဲ့လောက်ထိအရေးပါတယ်။အဲ့တော့ဟိုအခုမှစပြီးတော့တချင်းစာရေးမဲ့သူတွေအတွက်ခေါင်းစဉ်ကိုအရင်ပေးပြီးတော့မှရေးပါလို့ကျွန်တော်ကတိုက်တွန်းစေချင်တယ်။အဲခေါင်းစဉ်အရင်မေးလဲရတယ်။ဟုတ်ကဲ့။အဲဒါတော့ဆုံးလိုက်ချက်ပေါ့နော်။နောက်ဆုံး၅ချက်မြောက်ကတော့အဲကိုစိတ်ကမှရှိတယ်မှတတ်တယ်လို့ရေးခေါင်းစဉ်ကပေးလဲရတယ်။ကိုဒုတိယပေါ်လာတဲ့အဖြတ်ခနဲပေါ်လာတဲ့ခံစားချက်တွေကိုနှုတ်မှချရည်တာမျိုးကိုလုပ်စေချင်တယ်။နောက်ဆုံးတော့ကျွန်တော်တေးနိုးတို့အကြံပေါ်ဆိုတဲ့စကားအတိုင်းပဲကျွန်တော်ဒုတိယပေါ်လာတဲ့စကားလုံးတွေကပို့ပြီးတော့လေထိုင်ပြီးစဉ်းစားတယ်ပို့ပြီးတော့ကြစ်လစ်တယ်။အဲ့အတွက်ဒုတိယပေါ်လာတဲ့စကားလုံးတွေစကားစုတွေကိုထိုင်ပြီးတော့မှတ်ထားစေချင်တယ်။ဒုတိယပေါ်လာတဲ့အုံးမှာအမင်းငါချစ်တယ်အဲ့လိုမျိုးဒိုင်းရိုက်စကားလုံးတွေနဲ့ဆိုင်ရင်အဲမင်းကမင်းရဲ့အခြေအနေတစ်ချက်မှငါကြွေသွားတယ်ဆိုတဲ့စကားလုံးမျိုးပေါ့နော်အဲတေလိုပြောလာတဲ့တချင်းမာကဟိုဒါသာစင်တာပေါ့တေလိုပြောလိုက်တာတဲ့ဆိုင်ကြွေသွားတယ်ဆိုတဲ့စကားလုံးကလည်းသူ့ကိုချစ်သွားမိတာပဲလေအဲအဲ့အတွက်အဲ့လိုမျိုးဟိုတစ်ဖက်လက်နဲ့ပြောတဲ့စကားလုံးမျိုးလေးတွေကိုညံ့ညံ့သုံးစေချင်တယ်အဲဆိုရင်တချင်းတစ်ပုတ်ကပို့ပြီးတော့ကောင်းမယ်လို့ထင်ပါတယ်ဗျာโอเคဒါကတော့ကျွန်တော်အဲသိထားတဲ့တချင်းရင်းနှီးအခြေခံအကြောင်းအရာလေးတွေပါနောက်ထပ်အများကြီးအများကြီးရှိပါသေးတယ်တချင်းရင်းနှီးကကျွန်တော်နောက်တစ်ပုတ်မှလည်းထပ်ပြီးတော့ပြောပြပေးပါမယ်ဗျာဒီဗီဒီယိုမှာတခခုကြာသွားရဲဆိုရင်ပဲကျွန်တော်ကျေးဇူးတင်ပါတယ်မားတာရှိလေမဆဲပါနဲ့အလုံးတက်တာပါ